อารมณ์เป็นมิงลาบะทาริกาซีวาปัญญาชินฟาร์มาซิสต์เดอูบะทีนี้ส่วนซีวาบุหุตุดะอปายงาเยาปีพิบาร์เดทีนี้มาอาซาเจซีรีเนี่ยอาซาเอนาเปียบซีรีจางกูส่วนในบาเมที่เกลุน้ำเลยราชิโลชินกูแม่มาเมลุยาบาร์เดโอเวอร์เดอะเคาน์เตอร์อินโดซีวาเมียเตติยาบายมาอาซาเจซีรีเนี่ยอาซาเอนาเปียบซีรีจางกูส่วนในบาเมအစာချေဆေးတွေအကြောင်းမပြောခင်မှာဘလို့လူတွေမှာအစာချေစနစ်အားနည်းနိုင်လဲဆိုတာကိုသိထားသင့်ပါတယ်အစာချေအန်ဇိုင်းတွေကို pancreas လို့ခေါ်တဲ့မုတ်ချိုအိတ်ကနေထုတ်လုပ်တဲ့ဒါကြောင့် pancreas နဲ့သက်ဆိုင်တဲ့ရောဂါရှိသူတွေမှာအစာချေအန်ဇိုင်းအလုံးအလောက်မထုတ်လုပ်နိုင်ဘဲနဲ့အစာချေစနစ်ယိုယွင်းနိုင်တယ်နောက်ပြီးအစာအိမ်ဥလန်းချောင်းနဲ့ပတ်သက်တဲ့ယောဂါရှိတဲ့သူတွေမှာလည်းအစာချေစနစ်ချိုးယွင်းနိုင်ပါတယ်။လှုပ်လှုပ်ရှားရှားမရှိဘူးအထိုင်လေးများတယ်ဆိုလို့ရှိရင်လည်းဒီလိုလူတွေမှာလည်းအစာမကြေတာအဖြစ်များပါမယ်။ pancreas လို့ခေါ်တဲ့မုတ်ချိုအိတ်ကနေထုတ်လုပ်တဲ့အဓိကအစာချေအန်ဇိုင်း၃မျိုးရှိတယ်။အဲ့ဒါတွေက amylase, protease နဲ့ lipase တွေဖြစ်ပါတယ်။အစာချေဆေးတွေဆိုတာကဒီအစာချေအန်ဇိုင်းတွေကိုတုပပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်ဒီတော့အစာချေဆေးတွေကိုကြည့်မယ်ဆိုလို့ရှိရင် pancreatin တို့ amylase တို့ protease lipase bile extract ဆိုပြီးတော့ရေးထားတာကိုတွေ့ရမယ်နောက်ပြီးဒီအစာချေအန်ဇိုင်းဆေးတွေကိုလေဆေးဆိုတဲ့ simethicone antiflagellants နဲ့တွဲပြီးတော့ထုတ်လုပ်ထားတာလည်းရှိတယ်ဒီအစာချေအန်ဇိုင်းဆေးတွေကိုအစာမစားမီနာယူဝယ်ဒါမှမဟုတ်အစာစားပြီးတောက်လို့ရပါတယ်အစာချေအန်ဇိုင်းတွေပါဝင်တဲ့စားစရာတွေလည်းရှိတယ်ဒီထဲမှာပြားရည်၊ချင်း၊ကင်မချီ၊ကီဖာ၊မီဆိုဆုနောက်ပြီးအသီးငယ်တွေထဲမှာဆိုရင်နနက်သီး၊တင်ပေါ်သီး၊တရက်သီး၊ငပြောသီး၊ထောပတ်သီး၊ကီဝီသီးစားရတွေမှာလည်းအစာချေအန်ဇိုင်းတွေပါဝင်တယ်ဒီဖိမ်ကထုတ်တဲ့ bromelain ဆိုတာကအစာချေဆေးပဲနက်နက်သီးကထုတ်လုပ်ထားတာဖြစ်ပါတယ်အစာချေဆေးတွေအကြောင်းပြောပြီဆိုလို့ရှိရင် probiotic ကိုလည်းထည့်သွင်းပြီးတော့ပြောရမှာဖြစ်ပါတယ် probiotic ဆိုတာကလူကြိုးပြု bacteria ဖြစ်တဲ့ခန္ဓာကိုယ်ရဲ့ဥတွင်းမှာတဘာဝအတိုင်းထုတ်လုပ်ပေးနိုင်တယ်ဒါပေမဲ့ဟုတ်တယ်စီတော့ရတဲ့သူတွေမှာဆိုလို့ရှိရင်ဒီ probiotic bacteria တွေကတည်ကုန်တယ်။အဲတော့ဒီအခါမှာအစာချေစနစ်ထိခိုက်တာဝမ်းပြတ်ဝမ်းလျှောဖြစ်တာတွေကြုံရနိုင်ပါတယ်။ဒါကြောင့် probiotic ဖြည့်စွက်ဆေးတွေကိုလည်းထုတ်လုပ်ထားတာဖြစ်ပါတယ်။သူကအစာချေစနစ်ကိုအထောက်အကူပြုနိုင်တယ်။ဒါပေမဲ့ဟုတ်တဲ့ဆေးနဲ့ probiotic ဆေးနှမျိုးစလုံးကိုတော့တစ်ချိန်တည်းမှာအတူတူမတောက်ရပါဘူး probiotic ဆေးရဲ့အာနိသင်ကိုပြည့်ပြည့်သွားစေမယ်ဒါကြောင့်ဟုတ်တဲ့ဆေးတောက်ပြီးတော့နှစ်နာရီအကြာမှ probiotic ဆေးကိုတောက်ပါ probiotic ပါဝင်တဲ့စားစရာတွေထဲမှာဆိုလို့ရှိရင်အချင်းဖောက်ထားတဲ့စားစရာတွေဖြစ်တဲ့ဒိန်ချင်းကင်ချီဆာခရောက်ကီဖာကွန်ဘူချာ၊မီဆိုဆု၊ကော့တေ့ချီစ်တွေပါဝင်တယ်။ Okay. Now slide တစ်ခုသွားပါမယ်။ဒီတော့အရှင်းမှာအစာချေအန်ဇိုင်းဖြည့်စွက်ဆေးတွေအကြောင်းပြောခဲ့တယ်နော်။နောက်ပြီး probiotic အကြောင်းပြောထားတယ်။ဒီဆေးတွေကကြတော့အစာချေအန်ဇိုင်းနဲ့ probiotic ကိုပေါင်းပြီးတော့ထုတ်လုပ်ထားတဲ့ဆေးတွေဖြစ်ပါတယ်။အစာမစားမီနိုင်ဝဲအလိုမှာတောက်ရပါမယ်။โอเคအခုအစာအိမ်နာပျောက်ဆေးတွေကိုဆွေးနွေးပါမယ်အစာအိမ်နာကို peptic ulcer လို့ခေါ်တယ်သူကအစာအိမ်အတွင်းနေရံမှာဖြစ်တယ်ဆိုလို့ရှိရင် gastric ulcer လို့ခေါ်ပြီးတော့ဥသိမ်ဥပိုင်းမှာဖြစ်လို့ရှိရင် duodenal ulcer လို့ခေါ်ပါတယ်ဘသူတွေမှာအစာအိမ်နာအဖြစ်များလဲဆိုရင်အကြိုက်ခဲပြောက်ဆေးတွေရေရှည်ဆွဲပြီးတောက်တဲ့သူတွေအပူအဆက်တွေအရန်စားတဲ့သူစိတ်လေးအရက်အရန်တောက်တဲ့သူ
နောက်ပြီးစိတ်ဖိစီးမှုအရမ်းများတဲ့သူတွေမှာအစာအိမ်နာတွေဖြစ်တယ်နော်တကယ်လို့ Helicobacter pylori လို့ခေါ်တဲ့ H pylori bacteria ပိုးကြောင့်အစာအိမ်နာဖြစ်တာဆိုလို့ရှိရင်နော်ဒီပိုးကိုအမြင့်ပြတ်အောင်ကုသဖို့လိုတယ်ဒါကြောင့်ကျန်းမာရေးစစ်ဆေးမှုတေချာခံယူဖို့တိုက်တွန်းပါတယ်အစာအိမ်နာပက်တစ်အယ်ဆာရဲ့ယောဂလက္ခဏာတွေထဲမှာဘိုက်အောက်မယ်ရင်ပူမယ်ရင်ပြည့်ရင်ကျဲဖြစ်မယ်ခေါင်းမူးမယ်အစာချေအက်ဆစ်ထုတ်တဲ့အချိန်ဆိုရင်ဒီဘိုက်ထဲကအောက်နဲ့ဝေဒနာပိုဆိုးနိုင်တယ်ပုံမှန်အားဖြင့်ဆိုရင်ယောဂလက္ခဏာတိတ်ပြီးတော့ဆိုးဆိုးရွားရွားမပြတ်တတ်ဘူးဒါကြောင့်ကိုယ်စီမှာအစာအိမ်နာဖြစ်လို့ဖြစ်မှန်းမသိကြဘူးအချိန်နဲ့အရန်ဆိုရင်ကြတော့သွေးအံမယ်သွေးဝင်သွားမယ်အသက်ရှူထက်မယ်ခေါင်းမူးပြီးအန္တရာယ်တွေဖြစ်တိုင်းပါတယ်โอเคအခုအစာအိမ်နာပျောက်ဆေးတွေရောက်ပါပြီပထမဆုံးဆေးက proton pump inhibitors PPI လို့ခေါ်ပါတယ်သူကအစာချေအက်ဆစ်ညော့နေအောင်ပိတ်ပင်ပေးတဲ့ဆေးဖြစ်တယ်ဒီထဲမှာ omeprazole isomeprazole lansoprazole rabeprazole pantoprazole ဆိုတဲ့ဆေးတွေပါဝင်တယ်အစာမစားမီနာရွက်အလိုမှာဆေးကိုတောက်ရတယ်ဆေးရဲ့ပေးထွက်ဆိုးကျိုးတွေအနေနဲ့ကတော့ခေါင်းမူတာရေပြားရရနာဝမ်းချုပ်တာတခါလေလဲဝမ်းလျှော့တာတွေဖြစ်နိုင်တယ်ကိုဝင်ဆောင်တဲ့နိုဒမိခင်တွေအနေနဲ့ကဒီဆေးကိုကိုယ်သဘောနဲ့ကိုမတောက်ပါနဲ့ကျန်းမာရေးပညာရှင်တွေနဲ့အရင်တိုင်ပင်ဖို့လိုပါတယ်နော်ဒါတွေက proton pump inhibitor ဆေးတွေရဲ့ဥပမာဆေးပုံတွေဖြစ်ပါတယ်မြန်မာနိုင်ငံဆေးကွက်အတွင်းမှာဝယ်လို့ရတဲ့ proton pump inhibitor ဆေးတွေဖြစ်ပါတယ်အစာမစားမီနိုင်ဝက်အလိုမှာဆေးကိုတောက်ရပါမယ်နောက်ဆေးတစ်မျိုးက antacids တွေဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်aluminium hydroxide magnesium hydroxide calcium carbonate sodium bicarbonate တွေပါဝင်တယ်ဒီဆေးတွေကအစာချေအက်ဆစ်ကိုဓာတ်ပြယ်သွားအောင်လုပ်နိုင်တယ်အရေးပုံစံထုတ်လုပ်ထားတဲ့ antacids ဆိုလို့ရှိရင်သူကအခဲပုံစံထုတ်လုပ်ထားတဲ့ antacids နဲ့စားလို့ရှိရင်အာနိသင်ပို့ပြီးတော့မြန်မြန်ရစေနိုင်ပါတယ်ဆေးကိုအစာစားပြီးတစ်နာရီအကြာနော်ဒါမှမဟုတ်ရှင်ပူရာဖြစ်တဲ့အခါမှာတောက်နိုင်တယ်အစာနဲ့အတူတော့တွဲပြီးတော့မတောက်ပါနဲ့ Okay အခုဒီ antacid ဆေးတွေကပေးနိုင်တဲ့ဘေးထွက်ဆိုးကျိုးတွေကိုဆွေးနွေးပါမယ် antacid ဆေးအတော်များများကလေ aluminum hydroxide နဲ့ magnesium hydroxide နှစ်မျိုးတွဲပြီးတော့ထုတ်လုပ်ထားတာများတယ်။ဘာကြောင့်လဲဆိုတော့ aluminum ကကြတော့ဝမ်းချုပ်စေနိုင်တယ်မင်းနီစီယန်ကျတော့ဝမ်းလျှော့စေနိုင်တယ်အဲ့တော့ဒီနှစ်မျိုးကိုပေါင်းပြီးတော့ထုတ်လုပ်လိုက်တာဖြစ်ပါတယ်နောက်ပြီးဒီအလူမီနီယံပါဝင်တဲ့အန်တက်ဆစ်ဆေးကိုရေရှည်ဆွဲတောက်ဝင်ကျတော့သူကအယိုးဖွားရောဂါဖြစ်နိုင်ခြေရလဲမြင့်သေးရယ်နော်ကယ်လ်ဆီယံပါဝင်တဲ့အန်တက်ဆစ်ဆေးဆိုရင်ဝမ်းချုပ်တာကြောက်ကက်မှကြောက်တဲ့တာဖြစ်နိုင်တယ်ကာဗွန်နိတ်ပါဝင်တဲ့အန်တက်ဆစ်ဆေးဆိုရင်ကျတော့လေထိုးလေပွားတာဖြစ်နိုင်တယ်ဒါကြောင့်သူ့ကိုစီမီတီကုန်းဆိုတဲ့ဒီလေထိန်းဆေးနဲ့အတူတွဲပြီးတော့ထုတ်လုပ်လို့ရှိပါတယ်။နောက်ထပ်တတိပြုရမယ့်အချက်ကအန်တက်ဆစ်ဆေးတောက်မယ်ဆိုလို့ရှိရင်တခြားဆေးတွေနဲ့အနည်းဆုံး၄နိုင်ချားပြီးမှတောက်ပါအတူတွဲပြီးတော့မတောက်ပါနဲ့။ကိုဝင်ဆောင်မိခင်နေအနေနဲ့ဆိုဒီယမ်ဘိုင်ကာဗိုနိတ်နဲ့မက်ဂနီဆီယမ်ထရိုင်ဆီလီကိတ်ပါဝင်တဲ့အန်တက်ဆစ်ဆေးတွေကိုမတောက်သင့်ပါဘူး။ဒါကဆေးကွက်တွေမှာရရှိနိုင်တဲ့ antacid ဆေးနမူနာပုံစံတွေဖြစ်ပါတယ်။အရေးပုံစံထုတ်လုပ်ထားတာဆိုရင်တော့ Newlander ရှိပါတယ်။ကျွန်တော်ကဆေးခဲပါ။အရေးပုံစံထုတ်လုပ်ထားတဲ့ antacid ကဆေးခဲပုံစံထုတ်လုပ်ထားတဲ့ antacid ထက်ပိုပြီးတော့အာနိသင်မြန်မြန်ရရှိနိုင်တယ်။ဒီ antigas ဆိုတဲ့ antacid ဆေးမှာ magnesium trisilicate ပါဝင်တယ်။ဒါကြောင့်ကိုဝင်ဆောင်မိခင်နေမတောက်သင့်ဘူးနော်။AH ဆိုတာကကြတော့စီမီတီကုန်းတစ်မျိုးတည်းပါတယ်လေဆေးပဲဖြစ်ပါတယ်အစာစားပြီးဝါးစားရမှာဖြစ်ပါတယ်เนาะ
ဒါက calcium carbonate antacids sodium bicarbonate antacids ရဲ့နမူနာပုံစံတွေဖြစ်ပါတယ်နောက်ထပ်အစာအိမ်နာပြောက်ဆီတစ်မျိုးက histamine H2 blocker လို့ခေါ်ပါတယ်သူကအစာချေ acid ထုတ်လုပ်မှုကိုရောကြနိုင်တဲ့ဆေးတွေဖြစ်ပြီးတော့ဒီထဲမှာ simetidine, ranitidine, famotidine, nizatidine တွေပါဝင်ပါတယ်။ histamine H2 blocker ဆေးတွေကိုအခဲပုံစံ၊အရည်ပုံစံ၊ capsule ပုံစံတွေနဲ့ထုတ်လုပ်ထားတယ်။ဆေးရဲ့ဘေးထွက်ဆိုးကျူးအနေနဲ့ကတော့ခေါင်းမူတာဖြစ်တတ်ပါတယ်။ဒီ histamine H2 blocker ဆေးတွေကိုရင်ပူနာမဖြစ်အောင်ကာကွယ်ဖို့ဆိုလို့ရှင်ကြတော့အစာမစားမီတနားရီအလိုမှာဆေးကိုတောက်ပါရင်ပူနာဖြစ်လာပြီဆိုရင်တော့ဆေးကိုချက်ချင်းတောက်လိုက်ပါဒီဆေးကိုအလွန်ဆုံးနှစ်ပတ်တောက်လို့မှမတတ်တာဘူးဆိုရင်တော့ဆရာဝန်နဲ့ပြန်ပြီးတော့ပြဖို့လိုတယ်နော် histamine H2 blocker ဆေးတွေကိုကိုယ်ဝန်ဆောင်မိခင်တွေတောက်လို့ရပါတယ်ဒါတွေကဆေးကွက်အတွင်းရရှိနိုင်တဲ့ histamine H2 blocker ဆေးတွေဖြစ်ပါတယ်။ simetidine, ranitidine, famotidine ဆေးတွေရဲ့နမူနာပုံစံတွေပါ။ Okay, အစာအိမ်နာပျောက်ဆေးရဲ့နောက်ဆုံးဆေးကိုရောက်ပါပြီ။သူက sucralfate ဖြစ်ပါတယ်။သူကဒီအစာအိမ်နဲ့ဥလမ်းကြောင်းနေရာမှာအနာလေးဖြစ်သွားပြီဆိုလို့ရှိရင်အလွာတစ်ထပ်အနေနဲ့ဖုံးအုပ်ကာကွယ်ပေးတဲ့ဆေးဖြစ်ပါတယ်။သူ့ကိုဆေးခဲပုံစံ၊အရည်ပုံစံအနေနဲ့ထုတ်လုပ်ထားတယ်။အစာမစားမီတစ်နာရီ၊နှစ်နာရီအလိုမှာကြိုပြီးတော့တောက်ရမှာဖြစ်ပါတယ်။တနေ့နှစ်ချိန်တောက်ရမှာဖြစ်ပြီးတော့နေ့တိုင်းကိုတောက်နေကြအချိန်တိုင်းပုံမှန်တောက်ရမယ်။အစာအိမ်နာပြန်ကောင်းမှုဆိုရင်တော့များသောအားဖြင့်10ပတ်လောက်တောက်ရနိုင်ပါတယ်။ကိုယ်ဝန်ဆောင်တဲ့နိုးတိုင်းမိခင်တွေအနေနဲ့ဆိုရင်တော့ဆရာဝန်နဲ့မတိုင်ပင်ပဲနဲ့ဒီဆေးကိုကိုယ်သဘောနဲ့ကိုမတောက်သင့်ပါဘူးเนาะဒါကနောက်ဆုံး slide ပါအစာအိမ်နာမဖြစ်စေဖို့ကိုယ့်ဘက်ကတက်နိုင်သလောက်ကာကွယ်ဖို့လည်းလိုပါတယ်နံပါတ်1တန့်ရှင်းတဲ့စားစရာတွေကိုစားပါစားစရာတချို့မတန့်တဲ့အခါမှာဆိုလို့ရှိရင် H. pylori bacteria ပိုးဝါပါလာပြီးတော့အစာအိမ်နာဖြစ်စေတယ်လက်ကိုစက်ပြာနဲ့တေချာတတ်စင်အောင်ဆေးကြောပါအရက်မတောက်ပါနဲ့ဆေးလိမ့်မတောက်ပါနဲ့အကိုက်ခဲပြောက်ဆေးတွေကိုအလွန်ကြုံမတောက်ပါနဲ့အကိုက်ခဲပြောက်ဆေးကိုသွေးကြဲဆေး steroid ဆေးဆေးကြောယောဂကုဆေးတွေနဲ့အတူတွဲပြီးတော့လည်းမတောက်ပါနဲ့